မင်္ဂလာပါခင်ဗျာဆိုင်ရှူတောင်းရေးသားထားတဲ့ဝတ္ထုတို့ပေါင်းချုပ်အထမထွဲစောက်ထဲကအသက်အာမခံလိမ်လည်မှုလို့အမည်ရတဲ့ဇုံတော့ဝတ္ထုလေးကိုဖတ်ပြပေးချင်ပါတယ်ခင်ဗျာကျွန်တော်ရဲ့ channel လေးကို subscribe မလုပ်ရသေးဘူးဆိုရင် subscribe လုပ်ထားပေးဖို့အတွက်တောင်းဆိုချင်ပါတယ်မြန်မာပြည်ကကြည့်ရှုနေတဲ့မိတ်ဆွေများအနေနဲ့ကတော့ VPN လေးဖွင့်ပြီးတော့ကြည့်ရှုပေးမယ်ဆိုလို့ရှိရင်ကျွန်တော်ကို support လုပ်ပေးရရောက်ပါတယ်ခင်ဗျာဟုတ်ကဲ့ပါဒီနေ့အစီအစဉ်လေးကိုစလိုက်ကြအောင်ခင်ဗျာအသက်အာမခံလိမ်လည်မှုပြည့်စည်တဲ့တန်းတွင်တခွဲပညာရ၌ဂုံထုနှင့်အောင်မြင်လာခဲ့သောကျွန်တော်၏တူမောင်တောင်းတင်သည်ကျွန်တော်၏မိတ်ဆွေဥဆန်ရှာ၏စွန်ထောက်ချင်းနိနာနီးတရားများကိုဥဆန်ရှာထံမှတိုက်ရိုက်ဖြစ်စေကျွန်တော်ထံမှတိုက်ရိုက်ဖြစ်စေခံယူရရှိ၍အချို့သောမူခင်းများတွင်အယတ္တသဘောနှင့်လေ့ကျင့်ခဲ့မှုသည့်အတွက်ကြောင့်၎င်း၏တငယ်ချင်းများ၎င်းအားစကင်းဆန်ရှာဟုပြောင်းလဲမဲ့ခေါ်ထားကြသည်မောင်တောင်းတင်သည်ဆုံးတော့ချင်းပညာဘက်တွင်ဥဆန်ရှာကဲ့သို့ပါရမီရင့်ခန့်ဟန်လက္ခဏာမရှိတော့လေတက်ခွဲချင်းအတက်သည်ဆုံးတော့ချင်းအလုံး၌များစွာအထောက်ပံ့ဖြစ်စေနိုင်သည့်ဖြစ်သောကြောင့်ဥဆန်ရှာကိုယ်တိုင်ကပင်အချို့သောအမှုများ၌မောင်တောင်းတင်အကူအညီကိုတောင်းယူခဲ့ရဖူးလေသည်အောက်ပါအဖြစ်ပြက်များမှာဥဆန်ရှာမရှိခိုက်တွင်မောင်တောင်းတင်ဆောင်ရွက်ရဖူးသည့်အမှုခင်းတစ်ခုဖြစ်၍အတော်ဆန်းကြသည့်အလျောက်ကျွန်တော်၏မှတ်စုစာအုပ်များမှထုတ်နှုတ်ဖော်ပြလိုက်ရပေသည်တနေ့တနေ့မေးဆွေကြီးတူဖြစ်သောအသက်အမခံကံပဏီမန်နေဂျာမစ္စတာကူပါသည်အသက်အမခံမှုနှင့်ပတ်သက်၍ဥဆန်ရှာထံအကြံတောင်းရန်တိုက်ပေါ်သို့တက်လာရာဥဆန်ရှာမှာအဝေးသို့သွားနေခိုက်ဖြစ်သည့်ဖြင့်ကျွန်တော်ကမောင်တောင်းတင်နှင့်တိုင်ပင်ကြည့်ရန်ဆွဲပေးရလေသည်မှုသွားမှာလွန်ခဲ့သော၃နှစ်ကျော်ခန့်ကအင်္ဂလိပ်ကဗျာမစ္စတာမော်ဂန်ဆိုသူသည်ဝေ9000တန်အသက်အမခံစာချုပ်တစ်ခုပြုလုပ်ထားကြောင်းမကြမီကထိုသူသည်နှလုံးရောဂါနှင့်တေဆုံး၍တဦးတည်းသောအမွေခံဖြစ်သည့်၎င်း၏ဇနီးလူစီမော်ဂင်ကငွေ9000ကိုကံပဏီထံမှတောင်းခံကြောင်းကံပဏီကထုတ်ပေးမည်ပြုနေစဉ်မေရီမော်ဂင်ဆိုသူမိမတယောက်ပေါ်လာ၍မိမိသားလျင်လက်ထက်မယားကြီးဖြစ်သောကြောင့်ငွေ9000ကို၎င်းအားပေးတင်ကြောင်းနှင့်တောင်းခံကြောင်းလူစီမှာမယားကြီးရှိသောယောက်ျားတယောက်ကိုလက်ထက်ယူသည့်အတွက်ကြောင့်လူစီရောတေသူပါခရစ်ယာန်ဥပဒေအရရာဇဝတ်ပြမှုကျူးလွန်ပါသည်ဟုဆွဆွဲထားကြောင်းပြောပြလေသည်။မောင်တောင်းတင်ကဒါဖြင့်ဒီမှုကခမရတို့တက်အာမခံကံပဏီနဲ့တင်မပြီးပဲတရားရုံးနဲ့ဆိုင်နေပါပြီခေါ်ဗျ။ကူပါကဆိုင်နာတော့မပြောပါနဲ့တော့။မော်ဂန်တရားချင်းဟာသူ့ရုပ်သားရုံမဟုတ်ရပါဘူး။လူစီကတက်လို့တရားပါတယ်လို့တောင်းမေကြီးကဆွဆွဲနေပြန်ပြီပေါ့ဗျ။ဘဲပုံတက်တယ်လေတဲ့။အစိတ်ကျွေးပြီးတက်တယ်လို့ထင်တာပဲ။ဒါဖြင့်အလောင်းကိုဖော်ပြီးတော့စိတ်ဆက်အောင်မှာပေါ့အဲ့ဒါခက်တာပဲအလောင်းကိုမိသူကျုပ်ပြီးနေပြီတေသူမော်ခင်ကသူ့အလောင်းကိုမိသူကျုပ်ရစ်ပါလို့တေတန်းစာမှာရေးပစ်ခဲ့တယ်တော့မယားလူစီကတေတန်းစာအတိုင်းမိသူကျုပ်လိုက်ပြီးတယ်ဗျာမော်ခင်တေးတဲ့အကြောင်းကိုဆရာဝန်ရဲ့တက်တေကလက်မှတ်တော့ခင်ဗျားတို့ရတယ်ပေါ့ရပါတယ်ဆရာဝန်ကိုရဲ့လက်မှတ်ရဲ့ဖွားတေစင်းရုံကလက်မှတ်ရဲ့ရပါတယ်ရင်ခွင်းရုံတော့မတူဘူးပေါ့နလုံးရောက်ကနဲ့တည်တယ်လို့ဆရာဝန်လက်မှတ်ရလေတော့ကျမရဲ့ယုံကရင်ခွဲယုံမတင်ဘောဒီမှုကိုကျွန်တော်စုံစမ်းပေးစီချင်တယ်လားအစိတ်ခက်လို့တည်တယ်ဆိုရင်လေသူမရရမယ့်အမွေပေါ်ကျွန်တော်တို့ကံပဏီကလိုက်ဖို့အတွက်လမ်းရှိပါသေးတယ်သို့တော့ဘယ်လိုပဲဖြစ်ဖြစ်ပေါ့ဥဆန်ရှာမရှိခိုက်ဖြစ်နေလို့ခမရစုံစမ်းပြီးလေကုန်ကြတဲ့စေအတွက်ကျွန်တော်တို့တာဝန်ခံပါမယ်ဒါဖြင့်ဆရာဝန်ရဲ့တည်တည်ကံလက်မှတ်တွေထားပစ်ခဲ့ဗျာယော့မော်ဂန်နဲ့ဆိုင်တဲ့အမှုထွန်းတစ်ခုလုံးထားပစ်ခဲ့ပါမယ်။ကူပါထွက်သွားသောအခါမောင်တောင်းတင်သည်ဆရာဝန်လက်မှတ်များတွင်အမည်နေရက်နှင့်ရစ်ဆွဲများကိုကြည့်ရှုမှတ်သားထားလေသည်။၎င်းတော့မောင်တောင်းတင်က"ကဲလိုက်ခဲ့ဦးဗျာဦးလေးရဲ့ပန်းစိုးတဲ့လမ်းကဒေါက်တာကိုဆိုသွားကြည့်ကြစို့"မစ္စတာကိုဆိုသည်မှာလောကဝကောင်းလှသောကလားလူမျိုးဆရာဝန်တစ်ယောက်ဖြစ်သည့်အလျောက်မောင်တောင်းတင်မိကုံများကိုရှောရှောရှူရှူလိုလိုချင်းချင်းဖြေချပေးသည်။လွတ်စလန်စိတ်ကန်းသာလက်၌နေထိုင်သောအင်္ဂလိပ်ကဗျာမစ္စတာမော်ဂင်မှာမိမိကူးတက်လာခဲ့သောလူနာတစ်ယောက်ဖြစ်ကြောင်း၎င်းတို့လင်မယားနှစ်ယောက်စလုံးမကျမ်းမာသောအခါတိုင်းမိမိကူးတက်လေရှိသောကြောင့်အတော်အကျွမ်းတွင်ရှိကြကြောင်းမော်ဂင်ယောဂါမှာနှလုံးယောဂါဟုမိမိယူဆတော်လဲစိုးရင်ရသောအခြေအနေရောက်နေသည်ဟုမိမိမထင်မြင်ကြောင်းနှင့်ဖြေချလေသည်။မောင်တောင်းတင်ကဒါဖြင့်ခမည်းအထင်မှာဒီလူမသေးနိုင်သေးဘူးပေါ့
ဟုတ်ကဲ့တရောကနေဖြင့်ဒေနိုင်လောက်စရာကိစ္စမရှိပါဘူးမော်ကင်တေးပြီးဆိုရင်ရောမဟုတ်နိုင်တာဗျာဒေချောင်းကိုခင်ဗျာလက်မှတ်ပြနိုင်ရောလက်မှတ်လိန်ဖြစ်မှာပေါ့ဗျထွက်ခါမောင်းတောင်းတင်သည်ကုပါထံမှတောင်းယူထားလိုက်တော့ဖိုင်တွဲကိုထုတ်၍ကိုးစီလက်မှတ်ကိုပြရကိုးစ်မှာမျက်လုံးပြူးသွားလေသည်ရစွဲကြည့်စမ်းပါဘယ်နေရာလဲအေဘီလာ 23日にまたんさをこう乱老地主ピーナ。エビラ23日にか、ちょの援護まもしゅうびゃ。マンデリマやおねれ。23日にに撮って、25日にまぴゃんやおて。だぴゃん、かみゃれまもほぶるそうじゃなぽ。ตูတော့ตึดตูだべ。ほっともほぶ。もうげのルースはかみゃれまこてぃてら。てぃびらびゃ。もうげまちゃんまろ、あくんろろしん。ちょのがべ စေလက်မှတ်တည်းရေးပြနေတာဟုတ်တနေ့ကလည်းလက်မှတ်တစ်ဆောင်ပေးလိုက်ရသေးတယ်စိတ်ညစ်တာထင်ပါရဲ့တလောက်ဖျားနေတာမဟုတ်ပါဘူးတော့ပါပြီဗျာကျေးဇူးတင်ပါတယ်ကျွန်တော်လက်မှတ်ကိုလိန်ထိုးတာကျွန်တော်ရေးယူအောင်မှာပေါ့တစိတ်တိကန်လိုက်ပါအောင်ဗျာနောက်တော့ကျွန်တော်အကြောင်းပြန်ပါမယ်တစ်ဖက်ကပေါ်အောင်လိုက်နေတော့တစ်ဖက်ကပေါ်ပေးနေလေခွာကြလိမ့်မယ်ဗျာကျွန်တော်အကြောင်းတစုံတရာမရခင်တော့ တိတ်တိတ်လေးနေလိုက်ပါအောင်ဗျာမကြစေရပါဘူးကျွန်တော်တောင်းထားလိုက်ပါကျွန်တော်တို့ဒီကိုးစိမ်မှဆင်းလာ၍လမ်းပေါ်သို့ရောက်ကြတော့အခါတွင်တဲပြီးတော့ထူးဆန်းနေဦးလားဦးလေးရေကိုးစိမ်လက်မှတ်ကိုပြပြီးဆရာဝန်စီကလက်မှတ်တောင်းယူလေတကြိုးတဲ့လက်မှတ်ထုတ်ပေးတော့မှာပေါ့ဗျဒါဖြင့်ဘယ်လမ်းကိုလိုက်မလဲခေါင်းလုတ်တဲ့စီကိုလိုက်ကြအောင်ဆိုဦးလေးရေကျွန်တော်တို့ဒီ ပေါ်အောင်ကြော်လန်းနိုင်ရှိသောအင်္ဂလိပ်ခေါင်ပြလှုပ်ရောင်းသည့်ဆိုင်သို့သွားကြလေရာဆိုင်ရှင်အဖိုးကြီးနှင့်အစဉ်သင့်တွေ့သည့်ဖြင့်ပေါင်တောင်းတိတ်မေကွန်များကိုအောက်ပါတိုင်းဖြေကြလေသည်ခေါင်းတလုံးမှထားသည့်ဖြင့်အတိုင်းထွာယူရန်မိမိသွားသောအခါအလောင်းမှာအဝတ်နှင့်ဖုံးထားသည့်ဖြင့်မမြင်ခဲ့ရကြောင်းခေါင်းလုံးပြီးသောအခါ၌လည်းအလောင်းကိုခေါင်းထဲသို့မိမိမထည့်ရဘဲတည်သူ၏ဇနီးနှင့်၎င
ည်သည်ထွက်လာကြတော့အခါလန်ခီ၌ကျွန်တော်ကဘာမှတဲပြီးတော့မထူပါလားမောင်ထူးသလောက်တော့ထူတာပေါ့ဦးလေးရဲ့အလောင်းကိုဘယ်သူကမှမမြင်စေအောင်လျှို့ဝှက်စွာစီမံခြင်းကိုထောက်ချင်းအားဖြင့်လူမြင်မခံဝတ်တဲ့အကြောင်းတစုံတရာရှိတာထင်ရှားတာပေါ့ဗျာသူတို့ခရစ်ယာန်ထုံးစံအတိုင်းမှာဆိုရင်ခေါင်းလုတ်တဲ့သူဘယာစာကအလောင်းကိုခေါင်းထဲထည့်ပေးရတယ်ဗျခုတော့သူမရောက်ခင်ကြည်ပြီးသူမလာခင်ပိတ်ပြီးသားဖြစ်အောင်လှုပ်ထားနေတာကြည်လို့တော့အလောင်းကိုပြုတ်ပြင်လာရတဲ့သူလည်းမရှိပြာကြောင့်မီးရှို့ပြီးလဲဖြစ်နေတော့တဲလွန်စားရဖို့လို့ဟာခင်းရင်လှကြည်လားမောင်ခင်းရင်တော့မှန်တယ်သို့တော့ဒီတက်ခင်းရင်တဲ့အမှုတွေကိုတောင်ပေါ်အောင်ဥဆန်ရှာလိုက်ခဲ့ဘူးတာပဲကျွန်တော်တို့သူ့တပည့်မဟုတ်ဘူးလားဗျာလက်မှတ်လိမ်မှုနဲ့လိုက်ရရင်တော့မကောင်းဘူးလားဗျာဒါကမခက်ပါဘူးကျွန်တော်လိုချင်တာကမော်ဂင်ဟာသွေးရွတာရွတေးရခြင်းဟုတ်မဟုတ်သိကျင်တယ်မို့လားလက်မှတ်လိမ်တာသိုံနေတော့လူတတ်တယ်လို့တခါတည်းဆွဆွဲနိုင်တာမဟုတ်ဘူးဦးလေးရဲ့ကျွန်တော်တို့ဒီနေအိမ်တို့ရောက်ကြတော့အခါကူပါနဲ့လေကားတွင်အဆင့်တက်တွေးကြလေသည်ကူပါကအမှုကတော့ထပ်ပြီးရှုပ်လာပြန်ပြီဗျဆိုပါဦးဗျကူပါကပြောပြသဖြင့်သိရှိရသည်မှာပလိများကခရစ်ယာန်ဥပဒေအတိုင်းမယားကြီးရှိသောယောက်ျားကိုလက်ထပ်မှုနဲ့အရေးယူမိကြံစီတော့အခါလူစီမော်ဂန်မှာထွက်ပြေးတင်းဆောင်သွားကြောင်းကွယ်လွန်သူမော်ဂန်မှာမြေအယောင်ဝယ်ပြုလုပ်သောကမ္ပဏီတစ်ခုတွင်ငွေထိန်းလူကြီးအဖြစ်နဲ့အလုပ်လုပ်လာခဲ့ရာမသိမီတလားခန့်လောက်ကစာရင်းအိမ်များကိုစစ်ဆေးမိဟုဒါရိုက်တာကြီးများကနိုတက်စာပေးကြောင်း၎င်းနိုတက်စာရရှိပြီးသည့်နှင့်တပြိုင်နက်မော်ဂန်မှာမကြမ်းမမာဖြစ်၍အလုပ်မစင်ဘဲအခွင့်နဲ့နေခဲ့ကြောင်းစာရင်းအိမ်များစွာကိုမိမိအလုပ်ဆင်းနိုင်သောအခါမှစစ်ဆေးကြဖို့တောင်းပန်ထားကြောင်းတို့ရတွင်လူကြီးများကမဆောင်နိုင်သဖြင့်စစ်ဆေးကြရာချက်လက်မဲ့လိန်များကိုတွေးရှိရ၍ကမ္ပဏီဤငွေ4000ကျော်ခန့်ယောင်းနေနေသည်ကိုတွေးရှိရကြောင်းတို့ရတွင်လူကြီးများကချက်ချင်းအေးမြူသေး၍မော်ဂန်ကျမ်းမာလာသည့်တန်အောင်ဆောင်ဆိုင်ကြအောင်မည်ဟုဆုံးဖြတ်ထားကြကြောင်းထို့တော်တွင်မော်ဂန်သေဆုံးသွားခဲ့ရာရရှိရန်ရှိသောကမ္ပဏီငွေများကိုမော်ဂန်အသက်အာမခံမွေထဲမှ
ရှောက်ထားရယူဖို့အတွက်စီမံထားကြောင်းယခုမှာအမွေခံဖြစ်သောမစ်လူစီမော်ဂန်ပါထွက်ပြေးနေသောကြောင့်အမှုမှာတာ၍ရှုပ်ထွေးနေပြန်ကြောင်းနှင့်ပြောပြလေသည်နောက်ဆုံး၌ကုဘကလက္ခဏာမှာတော့မော်ဂန်ဟာသူ့ကိုယ်သူတတ်သိတာထင်မှားရပြကမ်ရင်ငွေတွေတူလင်းတုံးထားတာပေါ်ပေါက်တော့မှအမှန်ဖြစ်လေတော့ထောင်ချမခံနိုင်တဲ့အုပ်စုပြီးသူ့ကိုယ်သူစီရင်လိုက်တဲ့ထင်မှားရဲ့မောင်းတောင့်တင်က ဒီမှာစဉ်းစားစရာတုံးလန့်ရှိတယ်ဗျ။သူရူတာယိုတည်ခြင်းလား၊ကုကုကိုတတ်ခြင်းလား၊ဒီတုံးနီမှာဘယ်နည်းနဲ့တည်ခြင်းဖြစ်တယ်ဆိုတာသိရအောင်စုံစမ်းဖို့ဟာသူ့အယိုးပြောင်ကြည့်ဖို့နည်းလမ်းပဲရှိတော့တယ်။တင်းကြိုင်မှာဂူသွင်းထားတယ်လို့ပြောတယ်။ဖွင့်ကြည့်ခွင့်ရအောင်ခင်ဗျတတ်နိုင်ပါမလား။ကျွန်တော်တို့ကမ္ပဏီကိုယ်စားလှယ်ကြီးကမိသားရေးဝန်ကြီးချုပ်ထံခွင့်တောင်းနေတော့ရမလားမဆ
ပလိမင်းကြီးစီကိုကျွန်တော်ခွင့်တောင်းကြည့်မယ်ပလိမင်းကြီးသည်ဦးဆန်ရှိုက်တပည့်ဖြစ်သောမောင်တောင်းတင်အားအယုဂူကိုဖွင့်ကြည့်ဖို့အတွက်ခွင့်ရအောင်စီမံပေးထားရုံမျှမကပလိအင်စပက်တော်တယောက်ကိုပါအခုညှိဖြစ်နေထည့်ပေးလိုက်သည်တို့ဖြစ်၍မောင်တောင်းတင်ကျွန်တော်အင်စပက်တော်မစ္စတာကူပါနှင့်ရင်ခွင့်ရုံဆရာဝန်တယောက်သည်အင်္ဂလိပ်သင်ချိုင်းသို့မော်တော်ကားတစ်စီးနှင့်ထွက်လာခဲ့ကြလေသည် ရင်ခွင့်ရုံဆရာဝန်မှာမောင်တောင်းတင်မိတ်ဆွေတယောက်ဖြစ်၍၎င်း၏တောင်းပန်ချက်ရလိုက်ပါလက်ခဲ့ရခြင်းဖြစ်သည်ခရစ်ယာန်သင်ချိုင်းသို့ရောက်ကြသောအခါမောင်တောင်းတင်သည်ပလိမင်းကြီးထံမှရရှိလာခဲ့သောအမိန့်စာကိုသင်ချိုင်းဆောင်အရာရှိအားပြသလိုက်ရာအရာရှိသည်တပည့်တယောက်ကိုခေါ်၍ကျွန်တော်တို့လူစုကိုအယုဂူတစ်ခုစီသို့ခေါ်သွားလေသည်သင်ချိုင်းမှာအများအားဖြင့်လက်ဝကတ်တိုင်းများစိုက်ထားသောရေပုံကြီးများသာ
G A Morgan ဟူသောအမိနှစ်တကွာအသက်နှင့်ရဲဆွဲများကိုပါကပီးထိုးထားလျာအရာရှိသည်တပည့်အားလက်နက်ကရိယာများစွာဖြင့်ဂူကိုထွန်းဖောက်စေလေသည်နောက်ဆုံး၌တောင်ဆုပ်ခန့်ပမာဏရှိသောကျွေပေါင်းကြောင်တစ်ခုပေါ်ထွက်လာလျာအရာရှိကိုယ်တိုင်၎င်းကိုဖြည့်ညှင်းစွာယူရသောအမူအရာနှင့်ကင်တွယ်ထုတ်ယူခဲ့၍အရာရှိ၏အလုတ်ခန့်သို့စုယုံရောက်ရှိကြလေသည်အရာရှိသည်အခန်းလယ်၌ရှိသောစပွဲပေါ်တွင်ပိတ်ဖြူတထည်ခင်း၍ကျွန်တော်တို့သည်စပွဲကိုဝန်းရံကထိုင်နေကြလေရာနောက်ဆုံး၌အရာရှိကပေါင်းချောင်ထဲ၌ရှိသောအရာဝတ္ထုကိုစပွဲပေါ်သို့ဖြည့်ညှင်းစွာမောက်သွန်ချလိုက်လေသည်ကျွန်တော်တို့အားလုံးသည်လူတော်တို့၏နောက်ဆုံးကျွမ်းကျင်ရသောယုတ်ကလဖြစ်သည့်အလျောက်ယုတ်တည်သောအမှုရာနှင့်စကားမပြောဘဲတိတ်ဆိတ်စွာစိုက်ငေးကြည့်နေကြရာအယိုးပြများမှာခေါင်းကိုဖွင့်လိုက်သောအခါတွင်မြင်ရသောအပုတ်ကောင်နှင့်အလွန်ခြားနားခြင်းရှိ၍ဖြူဖြူနုနုဖွေးဖွေးဥလျက်ထိတ်လန့်တုန်လှုပ်ဖွယ်ရာဘာမျှမရှိသည့်အဖြစ်ကိုတတိပြုမိကြသည်ကျွန်တော်သည်အယိုးပြများကိုကြည့်နေစဉ်မြည်သည့်အတုံးလေးကမြည်သည့်နေရာမှဖြစ်တန်ရသည်မြည်သည့်အဝိုင်းကလေးကမည်သည့်အယုတ်ဤအပိုင်းစဖြစ်တန်ရသည်စသဖြင့်တွေးတောနေမိရာအခြားသူများကျွန်တော်ဤသူတွေးတောမှန်းဆနေကြဟန်ရှိသည်အတန်ကြာစိုက်ကြည့်နေကြပြီးသောအခါရင်ခွန်းယုံဆရာဝန်ကကျုပ်ဖြင့်ထူးထူးခြားခြားဘာမှမတွေ့ပါဗျာခမည်းတွေ့သလားကိုတော့တင်တွေ့တာကမထူးခြားဘူးဗျမတွေ့တာကထူးခြားတယ်ခမည်းစကားနားမလဲပါဘူးဗျာရှင်းရှင်းပြောပါဦးမော်ဂင်ရဲ့တက်အာမခံကံမရီအမှုတွဲစရာတဲ့မှာမော်ဂင်ရဲ့သွားများဟာအင်မတန်ကောင်းတယ်လို့မှတ်တမ်းတင်ထားတာတွေ့ရတယ်။အခုတော့ဘယ်မလဲ။သွားတစ်ချောင်းမှကျွတ်တူမတွေ့ရပါလား။အောက်မေဟုတ်သားပဲပြု။သွားဆိုတာမျိုးဟာတော်တော်နဲ့မီးကျွမ်းနိုင်တာမျိုးမဟုတ်ဘူးဗျ။ဘယ်ရောက်ကုန်ပါလဲ။ကြာကြံရက်တယ်ဆိုရင်လေတချို့တလေတော့ကြံရက်ဖို့ရှိတဲ့နေဗျ။သွားပေါင်း20ကျော်အကုန်လုံးကြာကြံရက်ဖို့မကောင်းဘူးဗျ။ဟုတ်လားဟုတ်တယ်ဗျဒီဟာကထူးဆန်းတယ်ခမဘဲနဲ့ထင်တယ်လေမောင်တောင်းတင်မောင်တောင်းတင်သည်ဘာမျှပြန်မပြောဘဲအယိုးတုံးလေးတစ်ခုကိုကောက်ယူကင်ပြလေဒီဟာကြည့်စမ်းဘဲနဲ့နေတယ်အောက်မေဟုတ်သားဗျနို့ပေမဲ့ဓာတ်နဲ့ခုတ်ဖြတ်ထားသလိုတိတိကြီးပြက်နေပါလားဓာတ်လည်းထူးဆန်းတယ်ဗျအဆက်ပဲဗျဒါထက်နန်ယုဆိုတာကိုပြန်ကြည့်စမ်းပါဦး။နန်ယုဟုတ်ကဲ့လားဗျ။ကျွန်တော်တော့နန်ယုဆိုချင်တာပဲ။
เนเน่ไม่เตี้ยวล่ะเปล่าเฮาเด้อเปียวเนเน่รอเตี้ยนี่เด้ใส่หนั่นอยู่ล่ะสิเลยแม่เนาะจั่นๆพั่นๆเปียหนูเว่ยแม่ฮู้ตอฮู้เด้อเปียวขะมะกะจนเราอ่ารอลูยุตะเพ่มาบ่ป่าวใส่ยูชีเว่ลูอัตตะซูเน่เจ้าขะจนเราอ่าลงอั้นอ้อล่ะตอเมญนาเพ่มองตองติ่นอ่าวันอยู่เงี้ยจีนี่จาเลยดิกูบ้ากะดาเพ่นเข้าเน่มาลูล้อมไม่ชิวล่ะ มองตองติงอ่ะอเสบบ่เปียใส่ตาฤตูตาฤขวด 30 မောင်ကတွေ့ပြီးသားမှတ်တယ်ဟုတ်လားမောင်တောင်းတင်ကကြားသိရသမျှအဖြစ်အပျက်တွေကိုဆက်ဆက်ပြီးတော့ကြီးလိုက်တော့ဒီတိုင်းတွေ့ရလိမ့်မယ်လို့ကျွန်တော်ကတွေ့ပြီးသားပေါ့ဘယ်တော့ငါစပြီးတော့မောင်ရင်းမိတယ်လဲဆရာအောင်လက်မှတ်လိန်ထိုးထားချောင်းတွေ့ကြတဲ့ကဒီလိုများဖြစ်နေမလားလို့ကျွန်တော်ကစဉ်းစားမိတယ်ဒီနောက်ခေါင်းလုတ်တဲ့သူနဲ့တွေ့တော့အေကံမဲလို့ကျွန်တော်အတက်ဆိုးနာပေါ့ဗျာခေါင်း
လူသေးပါပဲလို့သူ့မှတ်မပြောနိုင်ဘူးလူတယောက်ကိုပိတ်ဖြူနဲ့ဖုံးထားပြီးခဏလောက်အသက်အောင်ထားရင်လည်းဖြစ်နိုင်တာပဲကိုဦးလေးထင်ရှားတဲ့အချက်တစ်ခုကဘာလဲဆိုတော့ဘယ်နည်းနဲ့မှလူမြင်မခံနိုင်တဲ့အရာတစ်ခုရှိကြောင်းသိကြတယ်ဒီထက်မှာငွေတွေရောလွယ်သုံးစားပြုလုပ်ထားတဲ့အကြောင်းကုပါကလာပြောပြန်တော့ကျွန်တော်တို့ဖို့မှာထူထူဆင်းစားစရာမလိုတော့အောင်ကိုတခါတည်းရှင်းသွားတယ်လို့ဖြစ်သွားတော့တာ
Mong dong ting a. Chano ti yaraga, belure soro. Ludiao tide. Matimi, majama jian saune. Dino, siang lemma lane to be, along go, me the jure. Majama jian saung man, come ya penetile. We see shimutwe, ye chain pirae. Siang was the kaye. Sasa piru jiana bobia. Majama ra te, senior taga purelu, siang up yola tide. Kubaga. Tapian siang a quenyao, leirabo. Ludioga senior le, alumusinana, mamabia. Suba umbia. General senabu luraga, palesuro. Morgan tiresura, a man time pelu pipita lady. Nilanga leguishide. De, do you tao teaching? Ne, gogo go tabi teaching. Do, de bab, peoga net teaching. Le, teaching sounding nebia. Chenoga. Do you tie you teaching, Surakaro, Mahunai Mau? Siang lemma to Ali Mesu Rega, do you tie you teaching Maholubo? No mo, the law of Pier Leader Lumu, Maluli Malibia. Hobby Uli Piro, Kugugu, that teaching Surale. Kubaga, Tale Mahunai Mau, Kugugu, that delay, lemma lay to Ziamlubao. At the bound on an APB and now, Kugugu, that delay, come near your chibi rababe. Montanga, Hobby. Dodo, don't chip it. The rubab yoga and the jinsurao, since I was shide. Susamao. Dichagaro, chudu, gong gong yam miubia. Dilubia. Morgan a lolo de gamni ma, with Sindri, Kalin jarre muma. Chelema lindui, doya resuram holabia. Diroga, Morgan ah, the rubab lamago, two on or two kobi yede luma, a door chunjin a dutia pitchang, diare. Gami, Dioga, Morgan Tejang, Tedigan Pine, ye be de, Siang Kosia, Lemaco, Pedu Yimle. Morgan me yame. Morgan go Ludiaga, Takelushin, Morgan Dejang, Tedicane, Lemma Lane the cool, Morgan go and Penelobido yenemle. Daja, the Rubapa Yoga and the Tede, so de Chicale, Mapiana Mudu, so yame. Turka, not only do, Alunga, Hold like Papi Yahoo, the need in your tear, at then Tolalidi. Mount Dinga Diroga, Dejian Sane, Sude, a chetaku debe, since I would genore. Gami, shows are you a chico gila samo. Morgana, Neshe Tanta Camote, a beati juluntare. Dilo chinemu sayoni, Ludia Puma. De Bilo, Midijo Bibi Sude, Simankin Law, Say Charre, Simankin Bu, Pema Shinem Labia.
Dibin Meaji Shiline, Dudia Meadia, letter Eugenha, Duru Christian Ubri, ya, Adogo Bijidabia. Du Devi Suro, Belonia Jadle, Meaji Yanga, Lodore Bien, Dibin Nemedicune, Mimadia, letter chain, letter nine. Biro, Tane Magau, Ate Amakan Camriale, now Mimanamene, Wingaron Yaome. Yuachedo, Jinabia, Dodole, Jodo Ditare, Pipine, Gamekai, Shimbaza Mama. Dijian Same Geno, Shuza, Piajian, Sonai did Molabia. Biroga, along Piazia, Machibianido, Dida Lemago, Lane to Yuare Mobulabia. Midjurago. A John Kukuja, Matin Kalu, along with Pojili, Bawaji, a limbo ma jolido. Chia Leao, Lolongi, Piopit de Bone, Midjubu Simena Bobia. Siawonga. Akudama, Genorulu, Bododor Gita de Lupi, Luyu Biala, Seyu Biala, Maquesha, I mean, Linka Yaumabe. Mountainga. Genole, Duru Jango, Jordan Yemi Matai, Kamyarulu, Nigao Nimabe. Mogindi, Mibi, a champilabi who, the Bota Hane, a Nitan Dwala Messenjame, Kabyon Bion, Dwala Nitan Liaga. The Negri Nabat country Nipe, Lemia Nia Longo, Colombo Night, Pansy Yami get the pin. Town Dan, Jack and Jalidi. Madonna di, Sezaka pin, a pungwe, Donya Kant Dando, Damani Leban Night Longo, at the Amagan Camriga, Jesu Dendo, a tame up here, Shimijin, Kayalidi.